ဒီနေ့လာတဲ့ပြိတ္တတွေရဲ့မှာအသေးကွဲမှုတဲ့လူရှိလားမသိဘူးခင်ဗျားပါလို့လက်ပြပါဦးအများကြီးပါလားကျွန်တော်တို့ IC မှာတီးတယ်ကိုယ်ဒီဘယ်သူတဲကွဲမှုလဲမသိဘူးဝန်လာပိုင်းလက်ပြလို့ဟာခင်ဗျားပါခင်ဗျားကုဒါကတော်တော်အသေးမာတဲ့လူပဲနော်တေခွေရစနောပေါ်လာရတော့ပSo true.